ปียส่งนี้มนุษย์คงยิ่งอันนี้ไปถ่ายเลยมวยอย่างสาสายยังชาวเวเนอันนู้นทุกข์ยังจะมุ่งชอบไปเวกูที่จะมาละนั่นเสียยังไงก็ยังคงมีชีพที่ต้องยิ้มมาจิ้มปากเขาเลยที่เวกูรู้มุ่งสาเป็นนี่ยังจะมุ่งคอมเมดี้ก็จิ้มมุ่งจิ้มปากรับที่ปากเลยအခုမြင်တွေ့နေရတာကတော့ဖဲပြော်စုံကြီးမိုးနုံကုံကြီးလို့နာမည်ပေးထားတယ်။မွန်တလိရိုးရော်ပွဲတော်တစ်ခုကိုမြင်တွေ့နေရတာပဲဖြစ်ပါတယ်။ဒီမှာဆိုလို့ရှိရင်တော့မွန်ဒေသအစားအစာမျိုးစုံကိုရောင်းချနေတာတွေ။မွန်ရည်ရင်ချင်းမှုအကအလှတွေနဲ့ဖြော်ပြမဲ့အစီအစဉ်တွေနဲ့မွန်စာပေညင်စင်းမှုအမှုပညာအကြောင်းတွေဆွေးနွေးမဲ့စကားဝိုင်းအစီအစဉ်တွေဖြစ်ပေါ်တက်ကြတာဖြော်ပြမှုအစီအစဉ်တွေပါဝင်မှာပဲဖြစ်ပါတယ်။ဒီမှာဆိုလို့ရှိရင်တော့အနေနဲ့အရရမှာရှိတဲ့မွန်လူမျိုးတွေရောရန်ကုန်တိုင်းလုံးမှာရှိတဲ့မွန်လူမျိုးတွေရောစုံစုံညီညီနဲ့လာရောက်ဆင်နွှဲနေတာကိုလည်းတွေ့ရပါတယ်ရှင်။ဒီအခမ်းအနားနဲ့ပတ်သက်ပြီးတော့လေကျင်းပရတဲ့ရည်ရွယ်ချက်ကိုမွန်စာပေနဲ့ညီစင်းမှုအဖွဲ့ကဥက္ကဋ္ဌကအခုလိုပဲရှင်းပြထားပါတယ်။ကဲတော့ဒီကျွန်တော်တို့ရဲ့မွန်လူမျိုးတွေရဲ့စာပေညီစင်းမှုဒလိထုံးတာနေဘယ်လိုရှိတယ်ဘယ်လိုပြီးမှာတယ်ဆိုတာကိုအနာဂတ်လူငယ်တွေသိစေချင်တာပေါ့နော်။အဲဒီလိုသိမှပဲအဲဒီကိုယ့်ရဲ့ညီချင်းမှုကိုယ့်ရဲ့တလိထုံးတာနေကိုယ်တိုင်မြတ်လို့လာမယ်။ဒီရင်တခြားသောစာပေညင်းမှုကောင်းဒီခြားသောတိုင်းရင်းသားတွေရဲ့ညင်းမှုကလေးထုံးတမ်းတွေကိုဟိုနားလည်မယ်ချင်းချင်းဟိုလည်ကြမှာပေါ့နော်အဲ့တော့အဲ့လိုနားလည်မှုရှိမှဒီကျွန်တော်တို့ရဲ့ပြည်ထောင်စုကြီးဒါပြည်ထောင်စုစိတ်တပ်ပေါ့နော်ပြည်ထောင်စုစိတ်တပ်ဆိုတာလည်းဒီညင်းမှုဟိုချင်းချင်းနားလည်မှုတွေကနေပြီးတော့အခြေခံတာပေါ့နော်အဲ့တော့ရွယ်ချက်ကတော့ဟိုပြည်ထောင်စုကြီးပြုပြုတိုးတက်စီခြင်းနဲ့မင်းရွယ်ချက်ကတော့နော်အဲ့ဒီကနေတစ်ဆင့်မှာတော့ကို့ညင်းမှုကို့တလေးထုံးတမ်းတွေကိုကို့လူမျိုးတွေမြတ်လို့တံပိုးထားဖို့ပေါ့နော်အဲ့ဒီလိုရွယ်ချက်နဲ့ပါရောင်းချလျက်ရှိတဲ့မွန်ရိုးရအစားအစာရောင်းချမှုအတွက်ပါဝင်အားပေးလိုသူတွေကတော့စားတောက်ဖို့အတွက်ကူပွန်ကိုဝယ်ယူပြီးတော့ကူပွန်နဲ့လဲလှယ်စားတောက်ရတာဖြစ်ပါတယ်။ကူပွန်ကိုတော့ကျပ်900ရံ1000နဲ့900နဲ့ဆိုပြီးခွဲခြားရောင်းချပေးထားတာဖြစ်ပါတယ်။အစားအစာရောင်းချပွဲမှာတော့မွန်မုံဒီ၊မွန်ထမင်း၊လှော်စာ၊မုတ်လဆောင်အပါအဝင်မွန်ဒေတာထွက်ငချောက်၊မယန်းပြားချောက်စရာတွေနဲ့အတူမွန်ရိုးရအစားအစာ30ဝန်းကျင်ကိုရောင်းချပေးထားပါတယ်။မွန်ရိုးရအစားအစာတွေနဲ့ပတ်သက်ပြီးတာဝန်ရှိသူတို့ကအခုလိုပြောပါတယ်မွန်ရိုးရမုံမျိုးစုံပေါ့စုပေါင်းမဲ30ကျော်ကိုရောင်းချတယ်နောက်တစ်ခါမွန်ဝတ်စားစင်မှုပေါ့နော်မွန်ပစိုးရဲ့သမိန်လွယ်ဟဲ့အဲ့လိုပေါ့မွန်မျိုးနဲ့ပတ်သက်တဲ့အသုံးအဆောင်တွေကိုလည်းရောင်းချတဲ့ပွဲဖြစ်တယ်အဲ့ဒီပွဲတော်ကိုရန်ကုန်မြို့သားမကနီးစပ်ရာဒေသတွေကမွန်လူမျိုးတွေကလည်းအဖွဲလိုက်လာရောက်ဆင်နွှဲကြတာကိုတွေ့ရပါတယ်မွန်ရိုးရပွဲတော်ကိုလာရောက်တဲ့ပဲခူးရှိမွန်အမျိုးသမီးငယ်တူကလည်းလာရောက်ဖြစ်ပုံနဲ့မွန်ရိုးရပွဲကိုအခုလိုကျင်းပတဲ့အပေါ်အမြင်ကိုအခုလိုပြောပြပါရစေ။မှန်ညီမဟိုကပဲခူးကလာတာပါ။အော်ဒီပွဲလေးကဒီရန်ကုန်မှာကျင်းပတယ်ဒီလိုပွဲလေးအခုပထမအဦးဆုံးပေါ့နော်။အရန်လက်ပြောတယ်။အဲ့လိုမျိုးကိုလူမျိုးတွေရဲ့မွန်ဝတ်စုံလေးတွေနဲ့လူငယ်တွေရဲ့ဟိုအခြေချင်းကိုလည်းဖော်ထုတ်ပွင့်ရတာလည်းတွေ့ရတဲ့အရန်ဝမ်းသာတယ်မှဟုတ်။ဟောပတ်ထောက်လား။ဟောပတ်ထောက်စားကြည့်။အော်ယူနေကောင်းပါတော့။နွေးပြော်စုံကြီးမွန်တို့ခုံကြီးပွဲကိုတော့နေ့လယ်7နာရီကနေည9နာရီအထိကျင်းပခဲ့တာဖြစ်ပါတယ်ပွဲမှာတော့မွန်ရိုးရအစားအစာတွေရောင်းချမှုမွန်ရေးရစပေးရင်းချင်းမှုဒလိတွေကိုဆွေးနွေးမှုမွန်လူငယ်မောင်မယ်တွေရဲ့မြူးကျွှင်ပြရင်းချင်းမှုအကအလှတွေနဲ့ဖြော်ပြမှုတွေပါဝင်ပါတယ်ဒါအပြင်ခေတ်ပေါ်တေးဂီတာဖြော်ပြရေးတွေကိုလည်းထည့်သွင်းပြုလုပ်ခဲ့ပါတယ်မွန်ဒလိမွန်မှုအစီအစဉ်ဖြင့်မွန်စပေးရင်းချင်းမှုတွေကိုဆွေးနွေးရမှာတော့မွန်စပေးပညာရှင်၄ဦးကပါဝင်ဆွေးနွေးခဲ့တယ်လို့သိရပါတယ်